အခုဆက်ပြီးတော့ထူးခြားစံပြသတင်းများအစီအစဉ်ကိုတင်ဆက်ပေးပါဦးမယ်ရှင်။မြန်မာအင်ဒီဂျင်ထိုင်းနိုင်ငံမှာလူချင်းချင်းခွဲခြားဆက်ဆံမှုမထားတာကိုဖက်ရှင်ရှိုးတစ်ခုနဲ့ပြသက်သေပြလိုက်ပါတယ်။ဝါသူတွေအတွက်အလှမဲ့ပြိုင်ပွဲမှာမျိုးသမီးတွေသာမကလေယာဉ်ပြောင်းထားသူတွေပါပါဝင်ရှင်းနေနေပါတယ်။နောက်ဒီနိုင်ငံမီလန်မြို့ကဒိုရှင်းရန်ကဘာနာဖက်ရှင်ရှိုးမှာတော့ဖက်ရှင်မော်ဒယ်တွေအစားဒရုန်းရင်လှလာတွေက DMG လက်ကင်အိတ်တွေနဲ့ဖက်ရှင်ရှောက်လမ်းပေါ်ထွက်လာခဲ့ကြပါတယ်။ဒီလိုမျိုးကဘာတလွားကထူးခြားတဲ့သတင်းတွေကိုကိုငင်းချက်နဲ့မဲ့အိတ်တန်စင်တို့ကပြောပြပေးပါလိမ့်မယ်ရှင်။အီတလီနိုင်ငံမီလန်မြို့ကဒိုချင်ဂဘာနာဖက်ရှင်ရှိုးကတော့မော်ဒယ်စာဒရိုးရင်တွေကိုသုံးသွားပါတယ်။ကောင်းကင်ဘုံတကားပုံစံလှုပ်ထားတဲ့အပောက်ဝါကနေပြီးတော့ဒရိုးရင်တွေဟာ DNG လက်ကင်အိတ်တွေကိုတည်ဆောင်စီတန်းပြီးတော့ထွက်လာခဲ့ကြတာပါ။လက်သမီးတွေတိမ်တိုက်တွေချိန်ဆထားတဲ့ရွှေရောင်တကားပေါက်အပေါ်ဘက်မှာတော့ဖက်ရှင်ပေါ်နှစ်သက်မြင်လို့မူလို့အစာတန်းထိုးထားပါတယ်။ခရီးဖျားရှိခိုးကြောင့်တီဆူဖျော်ပြမှုတွေနဲ့လည်းဧည့်သည်တွေကိုကြိုဆိုခဲ့ပါတယ်။ဒီတစ်ခေါက်ပြပွဲမှာတော့ခရီးဖျားရှိခိုးကြောင့်အငွေတက်လွှမ်းမိုးနေတဲ့ပုံစံတွေဖြစ်တဲ့အဖြစ်အောင်အင်ဂျီမှာအမဲရောင်ခြုံထဲကြီးတွေဝတ်ထားတာ။နောက်ပြီးတော့ခရီးဖုံးကြီးတွေတက်တဲ့လေဘင်းကော်လာတက်ထားတဲ့ပုံစံတွေနဲ့အနီရောင်ဝတ်စုံကြီးတွေကိုအနီရောင်ခြေညက်ပနက်နဲ့ဝတ်တာတွေလည်းပါဝင်ပါတယ်။ထိုင်းနိုင်ငံမှာကျင်းပတဲ့အဝမဲပြိုင်ပွဲမှာတော့အဝါဆုံးအမျိုးသမီးတဦးနဲ့လိန်ပြောင်းထားတဲ့အမျိုးသမီးတဦးတရဖူရသွားပါတယ်။စင်ထိန်သိန်းရဲ့အတွက်ကျင်းပတဲ့အခုလိုအဝမဲပြိုင်ပွဲမှာအမျိုးသမီး16ဦးနဲ့လိန်ပြောင်းထားသူ18ဦးပါဝင်ရှင်ပြိုင်ခဲ့ပါတယ်။ထိုင်းနိုင်ငံအရှေ့မြောက်ပိုင်းမှာကျင်းပတဲ့ဒီအဝမဲမစ်ဂျမ်ဘိုပြိုင်ပွဲမှာပါဝင်သူတွေဟာအနည်းဆုံး9အလေးချိန်186ပေါင်ရှိရမှာဖြစ်ပါတယ်။ဒီပွဲမှာပါဝင်ခဲ့သူတွေထဲကအလေးဆုံးကတော့လိန်ပြောင်းထားသူတဦးဖြစ်ပြီးတော့344ပေါင်ရှိပါတယ်။ထိုင်းသူကြီးတွေအနေနဲ့အလေးချိန်တွေမကပါဘူး။ကိုယ်အရေအသွေးအဝတ်အစားနဲ့ကိုယ့်ဘာသာကိုယုံကြည်မှုရှိမရှိအပေါ်မှာလည်းအမှတ်တွေပေးတာပါ။လူကြိုက်အများဆုံးစုအလှဆုံးညံ့နေခင်ဝတ်စုံစုအကောင်းဆုံးကိုယ်ရည်ကိုယ်သွေးရှိသူစုအလေးဆုံးပြိုင်ပွဲဝင်စုစတဲ့ခေါင်းစဉ်တွေနဲ့လည်းစုအသီးသီးချီးမြှင့်ခဲ့ပါတယ်။2018ခုနှစ်အတွက်ထိုင်းနိုင်ငံရဲ့အဝမဲ့တရဖူစုကိုအသက်29နှစ်အရွယ်ကဝမ်ရပီဘွန်ချိုင်စုကအလေးချိန်231ပေါင်နဲ့ရရှိသွားပြီးတော့လိန်ပြောင်းထားတဲ့အဝမဲ့ပြိုင်ပွဲမှာတော့ဗန်တီတာဆန်ကန်ချွတ်ကပေါင်220နဲ့တရဖူစုခူးသွားပါတယ်။သူတို့တွေဟာတစ်ယောက်ကိုဒေါ်လာ318ဒေါ်လာနဲ့ညီမျှတဲ့ဘန်းငွေ1000ကိုစုချင်းငွေအဖြစ်ရရှိမှာဖြစ်ပြီးတော့ထိုင်းနိုင်ငံရဲ့စင်ထိန်သိန်းလုပ်ငန်းတွေမှာပါဝင်လှုပ်ဆောင်သွားမှာဖြစ်ပါတယ်။ဒီမြို့မှာတော့2020တိုကျိုအိုလံပစ်အတွက်မက်စကော့အယုံလေးတွေကိုရွေးချယ်လိုက်ပါပြီ။အနာဂတ်ဆေးရုံပုံစံလေးတွေဖြစ်ပြီးတော့နရွက်ချွန်ချွန်လေးတွေနဲ့လေးတောင်အစင်းကြောင်းတွေနဲ့ဒီဇိုင်းပုံဖော်ထားပါတယ်။အပြာကြားလေးကအိုလံပစ်ပွဲအတွက်ဖြစ်ပြီးတော့ချယ်ရီပန်းရောင်ကြားလေးကတော့မတန်ဆွမ်းအိုလံပစ်ပွဲအတွက်ဖြစ်ပါတယ်။အခုအယုံကလေးတွေရဲ့နာမည်ကိုနောက်မှရွေးချယ်မှာဖြစ်ပါတယ်။ဂျပန်မှာရှိတဲ့မူလာရန်ကျောင်း16000ကကျောင်းသားပေါင်း2000ကျော်ကမဲပေးရွေးချယ်ခဲ့ကြတာပါ။အဲ့ဒီရုပ်ရွေးချယ်ပွဲအတွက်အယုတ်ပုံစံပေါင်း2000ကျော်ပါဝင်ရှင်ပြိုင်ခဲ့ကြပြီးတော့ပြီးခဲ့တဲ့ဒီဇင်ဘာလမှာတော့ဒီဇိုင်း3ခုကိုစကားတင်ရွေးချယ်ခဲ့ပါတယ်။အခုလိုနိုင်ရသွားတဲ့ပုံကတော့ဒီဇိုင်းပညာရှင်ရိုတာနီကူချီကဖန်တီးခဲ့တာဖြစ်ပြီးတော့မဲစုစုပေါင်း39000လောက်ရခဲ့ပြီးတော့တခြားစကားတင်ပုံစံနှစ်ခုပေါင်းမဲရတာထက်မဲတစ်ဝက်ကျော်နဲ့အသာစီးရသွားတယ်ဖြစ်ပါတယ်ရှင်။